online ပေါ်ကနေပြီးတော့ဆရာဆရာမတွေ guide တွေနဲ့ခေါ်ယူသင်ကြားနေတာကအဆင်ရောပြေနိုင်ရဲ့လားထိရောက်ပါမလားဒီမေးခွန်းကကျောင်းသားကျောင်းသူတွေခေါ်မိဘတွေရောအရင်မေးများတဲ့မေးခွန်းတစ်ခုဖြစ်ပါတယ်ဆိုတော့ဒီနေ့မှာ online ပေါ်ကနေပြီးတော့သင်ယူရင်းနဲ့ဘယ်လိုမျိုးထိအောင်လုပ်လို့ရမလဲဆိုတဲ့နည်းလမ်းလေးတွေကိုပြပြပေးချင်ပါတယ်ဆိုတော့အဓိကကတော့ online ပေါ်ကနေသင်တာတွေဒီဒီလိုမျိုး one on one တွေပေါ့နော်တဦးချင်းစီသင်တာမျိုးတွေလည်းရှိရယ် group class တွေလည်းရှိရယ်မျိုးစုံပဲပေါ့နော်ဒါပေမဲ့ပို့ပြီးတော့မှထိရောက်နေသွားခြင်းတဲ့ကလေးဆိုလို့ရှိရင်တော့ဒါ one on one class တွေကိုပို့ပြီးတော့တဦးချင်း class တွေကိုရွေးတာတော့ပို့ပြီးတော့ထိရောက်မှာဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့နေရာဒီ data ပေါ့နော်အခက်အခဲရှိနေတယ်သွားပြီးတော့ဒီဆရာဆရာမတွေလာပြီးတော့သင်ဖို့ကလည်းအဆင်မပြေနေဘူးအခက်အခဲရှိနေတယ်ပြီးတော့အချိန်ရပေါ့နော်ကိုကအားတဲ့အချိန်ကညဘက်ပဲဖြစ်နေမယ်ဆရာဆရာမတွေလာဖို့ကလည်းအဆင်မပြေနေကလေးတွေအတွက်ကြတော့ဒီ online ကအရန်ကိုထိရောက်တဲ့ method တစ်ခုဖြစ်တယ်ပေါ့နော်အဓိကတော့ online ဖြစ်တဲ့အတွက်ကြောင့်မလို့ကောင်းကျိုးတွေနဲ့မှာဆိုလို့ရှိရင်တော့အချိန်မကုန်တော့ဘူးလူမပင်ပန်းတော့ဘူးပေါ့နော်ပြီးတော့ကုန်ကျစရိတ်ကလည်းအရန်ကြီးမတက်တက်တာဖြစ်သွားမယ်ပေါ့နော်ဟိုအရန်မကုန်တော့ဘဲနေပေါ့နော်တေချာအဆင်ပြေပြေနဲ့တွားလို့ရမှာဖြစ်ပါတယ်ဆိုတော့ဒါကြောင့်မလို့ online ဒီတေချာတွားမယ်ဆိုလို့ရှိရင်တော့ထိရောက်တာပဲပေါ့နော်ပုံမှန်ပဲဆရာဆရာမဘေးနားတစ်ယောက်မှရှိနေတယ်လို့ပဲပေါ့နော်အေးစစ်စစ်တွားလို့ရမှာဖြစ်ပါတယ်ဆိုတော့ဒါကြောင့်မလို့ online ရွေးချယ်ခြင်းတဲ့သူတွေရှိရဆိုလို့ရှိရင်လည်းတကိုင်းမြန်မာမှာလည်း online ကနေပြီးတော့သင်ပေးနိုင်မယ်ဆရာဆရာမများစွာအဆင်သင့်ရှိနေပါတယ်လာရောက်မေးမြန်းဆက်သွယ်လို့လည်းရပါတယ်